အိန္ဒိယမြန်မာနယ်စပ်ကုန်သွယ်ရေးလမ်းကြောင်းဖြစ်တဲ့ကလေးတီတိန်ရီလမ်းကြောင်းမှာမိုးရွာသည့်ကာလအတွင်းရင်သွာလာရမှုမှာခက်ခက်ခဲခဲသွာလာနေရဆဲလို့11ရုပ်တန်ရဲ့ကလေးမြို့သတင်းတောက်ကသတင်းပေးပို့ထားပါရယ်ဒီလိုခက်ခက်ခဲခဲသွာလာရတာကြောင့်ကုန်သီးတင်ပို့မှုမှာအရင်ကထက်နည်းပါးသွားတယ်လို့သိရပါရယ်ဇူလိုင်လ18ရက်နေ့ကရီကော်ဒါမြို့ကနေကလေးမြို့သို့ပြန်လာခဲ့သူကိုကင်းမုံကလမ်းအဆိုးဆုံးကတော့မိုးမရွာတဲ့ရက်တောင်ဟိုင်မွန်ရွာဟောင်းနဲ့ရွာတစ်ကြားကဘွက်တန်းဖြစ်ပြီးမိုးချောက်တဲ့နေ့ဆိုရင်တော့ရီအထိအခက်ခဲမရှိဘူးလို့ပြောပါရယ်ငါပြောတော့လင်တန်ဖက်တွေကတော့မိုးချောက်ရင်အခက်ခဲမရှိပဲမန်ဆောင်တရာအတက်ကအသွားတုံးကမိုးချောက်တာကြောင့်အဆင်ပြေပြီးအပြန်ညကမိုးရွာထားတာကြောင့်အစင်းကားတွေကိစ္စမရှိပေမဲ့အတက်ကားတွေအကုန်လုံးပိတ်နေတယ်လို့ဆက်လက်ပြောပါရယ်မန်ဆောင်တရာကနေတီးတိမ်ဘက်တက်လာရင်ကြွေသုံးကြွေရှိပြီးကွေသုံးကွေစလုံးလမ်းဆိုးပြီးအပေါ်ဆုံးကွေကတော့အမာခံကြောက်မရှိတော့အဆိုးဆုံးဖြစ်တယ်လို့သိရပါဗျ။ဒါကြောင့်အတက်ကားတွေကလည်းချိမ့်ပက်ပြီးယုံနေကြသလိုအဲ့ဒီနေရာမှာလမ်းကျောမရှိတော့ဘူးလို့သိရပါဗျ။တီးတိန်နဲ့ကနေဒီတိုင်းငင်းရွာကြားမှာတော့ကားကြီးတွေကဘိန်းခွင်စွတ်ကြောင်းအတိုင်းလိုက်သွားရင်အဆင်ပြေပြီးကားလေးကတော့တွန်းသွားခဲ့ရတယ်လို့သိရပါဗျ။စိုးစံရွာနဲ့တီးတိန်ဆူတောင်းတဲ့နေရာကြားမှာလမ်းဆိုးတာ9နေရာလောက်ရှိပြီးကားလေးကကားကြီးဝင်နေမတူတော့ဟိုဘက်ခွာမရဒီဘက်ခွာမရဆိုတော့ဘွက်နစ်တာချိတ်တာတွေဖြစ်တယ်လို့အဲ့ဒီလမ်းမိုင်းကိုသွားခဲ့တဲ့ကိုကင်းမုံကဆက်ပြောပါဗျ။ကလေးတီးတိန်ကြားမှာတော့လမ်းပြင်တဲ့အဖွဲတွေစက်ကြီးတွေရှိပြီးတီးတိန်နဲ့ရီကော်ဒါကြားတော့လမ်းအဆိုးဆုံးအခက်ခဲဆုံးအပိုင်းဖြစ်တယ်လို့သိရပါဗျ။ဒီဘက်ကကားသမားတွေကတော့ရောက်အောင်သွားကြပြီးမနိုင်ရင်ရှေ့ကကားကဆွဲပြီးတယောက်နဲ့တယောက်ရိုင်းပင်းသွားကြတယ်လို့ကိုကင်းမုံကသူသွားခဲ့ရတဲ့လမ်းအခြေအနေကိုပြောပါဗျ။အဆိုးဆုံးကတော့ကျွန်တော်အဲ့နဲ့သွားတော့မိုးမရွာတဲ့ရက်တောင်ကျွန်တော်တို့ဒီဟိုင်မော်ရွာတဲ့နဲ့ရွာဟောင်းကြပါနော်။ဟုတ်ကဲ့ဟုတ်ကဲ့။အဲ့အဲ့ကြားကကျွန်တော်တို့ဟွာပေါ့အဲ့ဘွက်တန်းတော့ကျွန်တော်တွေ့တဲ့လောက်တော့နှစ်ခုလားသုံးခုလားရှိအဲ့ဘွက်တန်းလေးတွေပါပဲတန်တဲ့နေရာတော့မိုးချောက်တဲ့နေရာတော့ကျွန်တော်တို့အဲ့ဟွာထီတော့ရီထီတော့အခက်ခဲတော့တိတ်မရှိဘူးဒါပေမဲ့အဲ့ဒီကျွန်တော်တို့ခုနပြောတဲ့ဟိုင်မော်ရွာတဲ့နဲ့ရွာဟောင်းကြားအဲ့နေရာလောက်ပါပဲကလေးတီတိန်ရီကာလာမှာမိုင်90ဝန်းကျင်ရှည်လျားပြီးမိုးရင်းရာသီကာလာအတွင်းမှာနှစ်စဉ်သွားလာရခက်ခဲလေးရှိတဲ့လမ်းပိုင်းဖြစ်ပါတယ်မိုင်30ကျော်အကွာဝေးတဲ့တီတိန်ရီလမ်းပိုင်းမှာလည်းရခိုင်နဲ့တွေအတိုင်းနေသူသွားလာရခက်ခဲနေစေပဲလို့သိရပါတယ်